လုံးမင်္ဂလာပါ Smart Health Channel ကနေကြိုဆိုပါရစေဒီတစ်ခါပြပြပေးသွားမယ့်အကြောင်းအရာကတော့အခြေခံအိမ်သုံးဆေးဝါးများအကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်ရဲ့ Smart Health Channel ကကျန်းမာရေးကုသလများကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့် Facebook ပေါ် YouTube မှာပါ Like and Follow Like and Subscribe လုပ်ပေးထားကြပါဦးအခြေခံအိမ်သုံးဆေးဝါးတွေကိုကျွန်တော်ကတော့ဒီလိုပုံလေးနဲ့ထည့်ထားစီခြင်းပါတယ်ပို့ပြီးတော့လည်းရှားရတာလွယ်တယ်ပို့ပြီးတော့လည်းတည်သက်တယ်တနန့်ချင်းချင်းလည်းရှိတယ်ကလေးငယ်တွေရဲ့လက်မမီတဲ့နေရာကိုလည်းထားဖို့မမေ့ပါနဲ့အခြေခံအိမ်သုံးဆေးဝါးများအနေနဲ့ကတော့နံပါတ်1အနေနဲ့စောင့်ထားရမှာကတော့ဘယ်သူမှလည်းမဖျားဘူးတဲ့လူမရှိသလောက်ဆိုတော့ပါရာစီမောကတော့နံပါတ်1အနေနဲ့စောင့်ထားရပါမယ်ကိုကြိုက်နေတဲ့ရာပါရာစီမောကိုဝယ်သုံးပါဘိုင်ယိုဂျက်စစ်ပဲဖြစ်ဖြစ်ဒီကိုဂျင်ပဲဖြစ်ဖြစ်ကျွန်တော်ကတော့ဒီမှာစာရာကိုပြပေးထားပါတယ်ဒီပါရာစီမောတစ်လုံးမှာပါရာစီမောဘယ်လောက်ပါလဲဆိုတော့900 mg ပါပါတယ်လူကြီးဆိုရင်တစ်လုံးကို4နာရီကြာတစ်ခါကိုပူမကြမရှင်းတောက်လို့ရပါတယ်4နာရီတက်ပို့ပြီးတော့ခက်စိတ်တော့မတောက်ပါနဲ့အသေးအထိမှာအသေးပြတ်မှာကြောက်လို့ပါအဲ့တော့နောက်တစ်ခုကဒီစာရာပလင်းလေးတွေဒီရေဘူးလေးတွေကလေးရှိတဲ့အိမ်လေးတွေဆိုစောင့်ထားလို့ရပါတယ်ဒီပလင်းမှာ120အားပါပါတယ်တချို့ပလင်းတွေမှာ250အားပါပါတယ်ကလေးရဲ့ကိုအလေးချိန်နဲ့ချိန်ပြီးတော့တိုက်လို့ရပါတယ်ဒီမှာလည်းဘေးမှာရေးပေးထားပါတယ်စေးညွန့်နေကလေးရဲ့ကိုအလေးချိန်က15 mg per kg နဲ့ကျွန်တော်တို့တွက်ပါတယ်အဲ့တော့ကလေးရဲ့ကိုအလေးချိန်က10ရှိတယ်ဆိုရင်15နဲ့မြှောက်လိုက်အဲ့ဒါဆိုရင်150 mg တစ်ခါတိုက်ရင်150 mg ပြည့်အောင်တိုက်ရမှာပါပြီးတော့ဆောင်ထားရမှာကတက်စားပါဒါဒီဟာလေးကတော့ကလေးတွေကြိုက်ပါတယ်ဒီလိုလိမ်မော်ရောင်လေးနဲ့ဆိုရင်တော့ဒါကကလေးတွေကြိုက်တယ်လူကြီးလည်းတောက်လို့ရပါတယ်တက်စားဖြော်တဲ့အခါမှာရေကြီးဆုံးကရေ1လီတာနဲ့ဖြော်ပါ24နာရီအတွင်းသုံးပါပြီးတော့တက်စားရဲ့ date ကိုကြည့်ပါ expire date ကဘယ်လောက်ရှိပြီလဲဆိုတာကိုကြည့်ပေးပါကျွန်တော်တို့ဒီမှာ expire date က2023ကြာမှာကုန်ပါပါအဲ့တော့ expire date ဝေးတာကိုကြိုပြီးတော့စောင့်ထားပါတက်စားတော့ကို5တုပ်လောက်ထားပေးထားပါ DVI တက်စားတော့လည်း3ကျင်ရပါတယ်နောက်တစ်ခုအနေနဲ့ဆောင်ထားမှာကတော့ကျွန်တော်တို့ထိခိုက်ရှာနာအတွက်ကတော့ကျွန်တော်တို့ဒီမှာ Betadine ပလင်းလေးတွေဆောင်ထားလို့ရပါတယ်ဒီအရက်ပြန်ပလင်းဆောင်ထားလို့ရပါတယ်ပြီးတော့ဒီပတ်တီးလေးတွေဆောင်ထားလို့ရပါတယ်ဂုံးလေးတွေဆောင်ထားလို့ရပါတယ်ဒါကတော့ထိခိုက်ရှာနာအတွက်ဆောင်ပေးထားတာဖြစ်ပါတယ်ဒီ Bioplastin ကလည်းတော်တော်ထိခိုက်ရှာနာဆိုရင်လိမ့်ပေးလိုက်ရင်သူကဂျယ်လေးလိုမျိုးဖြစ်တဲ့အတွက်ကြောင့်တွေးတိတ်စေတဲ့တက်လည်းပါပါတယ်အဲကြောင့်အဆင်ပြေပါတယ်ဟုတ်ပါတီးတွေကတော့နည်းများသွားတယ်ဒါပြီးတော့ရင်အစာအိမ်လေးအောင်လီနာအတွက်ကတော့ကျွန်တော်တို့ AH ဆောင်ထားလို့လည်းရတယ် Premier ဆောင်ထားလို့ရရတယ်ကျွန်တော်တို့ဒီမှာရှိတဲ့တန်ဂျင်းပေါ့အရင်တော့တန်ဂျင်းအခုတော့ site လို့ဆိုဂျင်းအဲ့ဒါလေးဆောင်ထားပါတယ်ဒါပြီးတော့ရင် Answer Black ဒါတော့ခုနထိခိုက်ရှာနာတော့ပါအဲ့ဒါပြီးတော့ရင်ပါးစပ်မှာအနာတွေပါဖြစ်ရင်တိုးဖို့အတွက် General Lock ဒီဟာလေးကပါးစပ်မှာတစ်ခါလေးကိုက်မိတာပဲဖြစ်ဖြစ်တစ်ခါလေးအပူနာမျိုးဖြစ်တာပဲဖြစ်ဖြစ်ဒီထဲမှာပါတဲ့ဟာလေးကလိမ့်လိုက်ရင်အနာကိုတက်တာပါတယ်ကျွန်တော်ဒါလေးကိုမဖြီးပြရတော့ဘူးနောက်တစ်ခုကဒီမှာပါမီတွန်ဒါမှမဟုတ် Citrin ကြိုက်တာသုံးလို့ရပါတယ်ကျွန်တော်ကတော့ပါမီတွန်ဘူးလေးပဲရှိလို့ပါမီတွန်ပဲထည့်ပေးထားပါတယ်ဒါကတော့နာစီရဲ့လူတွေနာပိတ်တဲ့လူတွေဆိုရင်ညအိယာဝင်မှာတောက်လို့ရပါတယ်ဒီနေ့ကို2ချိန်ကနေ3ချိန်ထိတောက်လို့ရပါတယ်ပါမီတွန်ဆိုရင်တော့အရန်အိမ်ခိုင်ပါပေါ့နော်ဘော်တာကတော့ကိုဒန်ဖြစ်ထားတယ်ဥမာဒူးနာခါနာရေပုံးဆွဲလိုက်လို့လက်နာသွားတာပဲဖြစ်ဖြစ်တစ်ခုခုအတွက်သုံးလို့ရအောင်ဒီ border ကတော့ကိုကြိုက်နေတဲ့ရာအပူပဲကြိုက်အေးပဲကြိုက်စောင့်ထားလို့ရပါတယ်ကျွန်တော်ပြပေးသွားတဲ့ဆေးဝါးလေးတွေကအခြေခံအိမ်မှာစောင့်ထားတဲ့ဆေးဝါးလေးတွေပေါ့နော်ဒါအပြင်ကိုဆွဲတောက်နေတဲ့ဆေးဥမာအားသေးပဲဖြစ်ဖြစ်အနဘွန်စီရှားပါဆေးတွေပဲဖြစ်ဖြစ်ထည့်ထားလို့ရပါတယ်ကိုကသွေးတိုးစီဂျိုရှိရဲဆိုရင်လည်းသွေးတိုးအတွက်စီဂျိုအတွက်ဆေးစားတာတွေကိုတပုံလုပ်ပြီးတော့ထားလို့ရပါတယ်ဒါဆိုရင်ရှားရတယ်လည်းလွယ်ကူပါတယ်ဒီပြပေးထားတဲ့ခြေခံအိမ်သုံးဆေးဝါးလေးတွေကတော့အိမ်မှာထားရင်အရေးပေါ်အခြေအနေတစ်ခုလိုပဲဖြစ်ဖြစ်
ညာရညတာပဲဖြစ်ဖြစ်သုံးရတာပို့ပြီးတော့လွယ်ကူပါတယ်ပို့ပြီးတော့အဆင်ပြေပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ Smart Hair Channel လေးကိုလည်း YouTube နဲ့ Facebook မှာ Like and Subscribe and Follow လုပ်ကြပါဦး